တက်24နှစ်မှာအိပ်ပျော်သွားပြီး63နှစ်မှာနိုးထလာသူပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ Daily Go Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေလူတယောက်ကအသက်24နှစ်မှာအိပ်ပျော်သွားပြီးတော့နှစ်ပေါင်း40လောက်ကြာမှနိုးထလာပြီးတော့သူအိပ်ပျော်နေတဲ့39နှစ်လုံးမှာဖြစ်ပျက်ခဲ့တဲ့များအရာတွေကိုမမှတ်မိတော့ပါဘူးဒါဟာဘယ်သူမှမယုံနိုင်လောက်တဲ့အံ့ဩစရာကိစ္စရဲ့ဆိုပေမဲ့ရောမမှာတကယ်ပဲဖြစ်ပွားခဲ့တာပါရောမကလူစီယာနိုဒီအာဒါမိုဆိုရဲသူကတော့1980ခုနှစ်မှာကာအက်ဆီဒန့်တစ်ခုကြောင့်အုံနောက်ကိုပြင်းပြင်းထန်ထန်ထိခိုက်ပြီးတတိမိသွားခဲ့ပါတယ်။အဲဒီချိန်လုံးကသူဟာအသက်24နှစ်အရွယ်ဖြစ်ပြီးသူနဲ့လက်ထပ်ဖို့စီစဉ်ထားတဲ့ချစ်သူမိန်းကလေးကတော့အသက်19နှစ်ပဲရှိပါသေးတယ်။လူစီယာနိုကခေါင်းထိုင်အားကြောင့်ဆေးကုသမှုခံယူခဲ့ပြီးတော့ကိုမာယောဂဖြစ်သွားခဲ့ပါတယ်။ကိုမာယောဂကြောင့်သူဟာတတိပြန်လဲလာပြီးခန္ဓာကိုယ်လှုပ်ရှားသွားလာနေပြီမေနောက်ထပ်39နှစ်အကြာမှာတော့အဲ့ဒီအကြောင်းအရာတွေကိုမမှတ်မိတော့ပါဘူး။သူချစ်သူမိန်းကလေးကလည်းကိုမဖြစ်နေတဲ့လူစီယာနိုနဲ့လက်ထပ်ခဲ့ပြီးတောက်သမီးတွေလည်းမွေးဖွားခဲ့ပါတယ်။ဒီလိုနဲ့39နှစ်ကြာခဲ့ပြီးတဲ့နောက်မှာတော့တနေ့မှာလူစီယာနိုအိယာနိုထားလာတဲ့အခါမှာသူကိုယ်သူ1980ခုနှစ်ကအသက်24နှစ်အရွယ်ကောင်းလေးအဖြစ်လိုပဲထင်မှတ်နေခဲ့ပြီးတော့ဂျာရဲရ39နှစ်အတွင်းမှာဖြစ်ပျက်ခဲ့တဲ့ညအရာတွေသူ့သားသမီးတွေကိုမမှတ်မိတော့တာပါ။သူချစ်သူမိန်းကလေးကိုကြည့်လိုက်တော့လေအသက်60နီးပါးအိုမင်းနေပြီးသူ့ကိုယ်သူမှန်နေမှပြန်ကြည့်တော့လေအိုမင်းနေပြီးမို့လူစီယာနိုကသူ့ကိုယ်သူမရှုံနိုင်ဖြစ်ခဲ့ရပါတယ်။ဆရာဝန်တွေပြောကြတာကတော့လူစီယာနိုဟာ1980ခုနှစ်ကဖြစ်ပျက်ခဲ့တဲ့ရင်တိုက်မှုကြောင့်39နှစ်လုံးအကောင့်တိုင်းရှိနေပေမဲ့ကိုမဖြစ်ပြီး39နှစ်ကြာမှအတိတ်ကအကြောင်းအရာအလုံးကိုမေ့သွားခဲ့တာလို့ပြောပါရယ်လူစီယာနိုကတော့1980ခုနှစ်ဟာမနေ့တနေ့လိုပဲခန်းစားနေရပြီးသူ့ကိုယ်သူငယ်ရွယ်တဲ့24နှစ်အရွယ်လူငယ်တယောက်လိုခန်းစားနေရဆဲပါပဲဟုတ်ကဲ့ပါရှင်ဒီနေ့တင်ဆက်ပေးသွားတဲ့အကြောင်းအရာလေးကိုနားဆင်ရတာပရိသတ်တို့အနေနဲ့သဘောကျနှစ်သက်လိမ့်မယ်လို့မျှော်လင့်မိပါရယ်နောက်ပြတင်မှာလေတိထပ်ပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာများစွာကိုစဉ်းစားမပြတ်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျမတို့ရဲ့ channel လေးကို like and subscribe လေးလုပ်ခဲ့ပေးပြီးဘေးနား notification လေးကိုနှိပ်ထားပေးဖို့လည်းတောင်းဆိုချင်ပါတယ်။နောက်ဆင်ဟာပေးခဲ့ကြတဲ့ပရိသတ်တူတယောက်ချင်းစီတိုင်းကိုလည်းကျေးဇူးထူပဲတင်ရှိပါရရှင်။